နေစင်မနဲ့ဒေသနာစစ်စင်ကနေအားလုံးကိုယေရှုနာမအဖြစ်ကြိုဆိုလိုက်ပါတယ်ဒီကနေ့မနဲ့အားလုံးနဲ့ဝင်ကအလင်းပေးခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ကြိမ်ချင်းအမင်္ဂလာမခံခြင်းရဲ့ညီအကိုအချင်းချင်းခရိယံယုံကြည်သူအချင်းချင်းမပစ်မားပါနဲ့ဆိုတဲ့ခေါင်းစဉ်နဲ့ဝင်ကအလင်းပေးခြင်းတာဖြစ်ပါတယ်အခြေပြုကျမ်းတစ်ကျမ်းဖတ်ပါမယ်ရှမတဲ့ခရင်ခန်းကြီး9အငယ်21ကနေ22ဖြစ်ပါတယ်လူအသက်ကိုမတက်ရတတ်တော်သူဒီယုံ၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ဟုတော့ရှေးပိညက်စကားကိုတင်တို့ကြားရပြီငါပိညက်တီကညီအကိုတို့ကိုအထောက်မတန်အမျက်ထွက်တော်သူဒီယုံ၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ညီအကိုကိုကဲ့ရဲ့တော်သူဒီလွတ်တော်၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ညီအကိုကိုကျိန်ဆဲတော်သူဒီဂေဟင်နာအရ၌မီးရှို့ခြင်းကိုခံထိုက်ပေချက်တော်ညီကိုမောင်မတော်တခင်ယေရှုခရစ်တော်ရဲ့ပညာတက်ကကျွန်တော်တို့ဘယ်လိုသွန်သင်လဲဆိုတော့အပြင်မှာပဲအပြစ်လောက်တာကိုအပြစ်လို့ခေါ်တာမဟုတ်ဘူးတဲ့အသွင်းထဲမှာပြစ်မှားခြင်းကလည်းအပြစ်လို့ခေါ်တယ်တဲ့တခင်ယေရှုခရစ်တော်ကဘယ်လိုတာရကပေးလဲဆိုတော့ကျမ်းဟောင်းပညာမှာဘယ်လိုဖော်ပြလဲတဲ့ကျမ်းဟောင်းပညာမှာကလူအသက်ကိုမတက်ရတတ်တော်သူဒီယုံ၌အပြစ်စင်ခြင်းကိုခံရမယ်လို့ပညာရှိတယ်မဟုတ်ဘူးလားတဲ့အေးငါနင်တို့ပေးချင်တဲ့ပညာတက်ကတော့တဲ့ညီအကိုအချင်းချင်းအထောက်မတန်အမျက်ထွက်တော်သူညီအကိုအချင်းချင်းကဲ့ရဲ့တော်သူညီအကိုအချင်းချင်းကျိန်ဆဲတော်သူအဲ့ဒီလူတွေကလည်းတဲ့လူတတ်တဲ့အပြစ်နဲ့အတူတူပဲတဲ့โอเคချစ်တော်ညီကိုမောင်မားတို့တတိထားနော်တခင်ယေရှုခရစ်တော်ပေါ်ပြနေတဲ့အရာကကျွန်တော်အသွင်းစိတ်ကိုတန်ရှင်းဖို့ရန်အတွက်ပေါ်ပြနေတာဒီနေရာမှာညီအကိုအချင်းချင်းဆိုတာကျွန်တော်နားလည်စေချင်တယ်တခင်ယေရှုခရစ်တော်ပြောတဲ့ညီအကိုအချင်းချင်းဆိုတာမိသားစုတွေကမွေးမိခင်မွေးဖခင်တယောက်တည်းမွေးတဲ့ညီအကိုအချင်းချင်းကိုပဲပြောတာမဟုတ်ပါဘူးတခင်ယေရှုခရစ်တော်ပြောတဲ့ညီအကိုချင်းဆိုတာခရစ်ယာန်ယုံကြည်သူအချင်းချင်းကိုပြောတာဖြစ်ပါတယ်ခရစ်ယာန်အချင်းချင်းကိုဒေါသအမျက်ထွက်ပြီးတော့မှမုန်းတီးတဲ့သူတွေဟာတဲ့ယုံ၌အပြစ်စီရင်ခြင်းကိုခံထိုက်ပေတယ်တဲ့။တနည်းအားဖြင့်ပါဖြစ်လေအပြစ်ရှိတယ်လို့ပြောတာ။ညီအကိုတွေကိုအမျက်ထွက်ပြီးတော့မှမုံတီးလောက်တဲ့အထိနှလုံးသားထဲမှာအမျက်ဒေါသကိုတိုတိတ်ထားတဲ့သူတွေဟာအပြစ်ရှိတယ်တဲ့။နံပါတ်နှစ်ကညီအကိုအချင်းချင်းခရစ်ယာန်အချင်းချင်းယုံကြည်သူအချင်းချင်းကဲ့ရဲ့တတ်တဲ့သူနော်။သူများအရှက်ကိုပါဖြစ်လေသူများကိုအရှက်ရအောင်ကဲ့ရဲ့တိုက်ခိုက်တတ်တဲ့သူအဲ့ဒီလူတွေကလည်းတဲ့အပြစ်ရှိတဲ့သူဖြစ်တယ်တဲ့။ Okay.ဒီနေရာမှာတခင်ယေရှုခရစ်တော်ပေါ်ပြနေတာတတိထားနော်အပြင်မှာလူတက်လိုက်မှပဲအပြစ်သားဖြစ်သွားတာမဟုတ်ဘူးနော်နှလုံးသားထဲမှာသူများကိုကဲ့ရဲ့တိုက်ခိုက်ခြင်းနဲ့စိတ်ပေါ်လာပြီးမှသွားကဲ့ရဲ့တယ်သွားတိုက်ခိုက်တယ်ဆိုရင်လည်းအပြစ်ပဲကဲ့ရဲ့တိုက်ခိုက်တာကအပြစ်တသေးလေးလို့မထင်နဲ့နော်လူတက်တဲ့အပြစ်နဲ့တခင်ယေရှုခရစ်တော်ကနိုင်ရှင်ပေါ်ပြထားတာတတိထားပါဒါကြောင့်ခရစ်ယာန်ယုံကြည်သူအချင်းကဲ့ရဲ့ခြင်းရှောင်ပါသူများအဆက်ခွဲခြင်းတိုက်ခိုက်ခြင်းကိုရှောင်ပါဒါနပနိနပတုံးကကျိန်ဆဲတော်သူဟာတဲ့ဂေဟင်နာအရက်မှာမီးရှို့ခြင်းကိုခံထိုက်ပေတယ်တဲ့ဒီနေရာမှာပြောတဲ့ဂေဟင်နာဆိုတာတစ်ချိန်လုံးကလူတေတွေထားတဲ့နေရာလူတေတွေမီးရှို့တဲ့နေရာတနည်းအားဖြင့်ညီအကိုချင်းခရိယံအချင်းချင်းကျိန်ဆဲတတ်တဲ့သူတွေဟာတဲ့တေတင့်ပါတယ်တဲ့စောစောတေတင့်တာကိုပြောတာလူလောကကြီးတွေကနေစောစောတေတင့်ပါတယ်ဒါကြောင့်ချစ်တော်ညီကိုမောင်မတို့ကျွန်တော်ပြောနေတာမဟုတ်ဘူးနော်တခင်ယေရှုခရစ်တော်ရဲ့တောင်ပေါ်ဒေသနာရဲ့တရားဒေသနာအပိုင်းအစကိုကျွန်တော်အားလုံးနဲ့အတူတူကခွန်အားယူနေတာနော်တတိထားနော်နောက်ဆုံးတစ်ချက်ကအင်မတန်ပြင်းထန်တယ်တေချာတတိထားအဲ့ဒါပါလဲဆိုတော့ညီအကိုကိုချိန်ဆဲတော်သူဟာတဲ့စောစောတည်တင်းတယ်ဒါပြောမယ်နော်ညီအကိုခဏခဏချိန်ဆဲနေတဲ့သူဟာစောစောတည်တင်းတယ်တဲ့ဂေဟင်နာအရက်မှာမီးရှို့ခြင်းကိုခံထိုက်ပေတယ်တဲ့တခင်ယေရှုခရစ်တော်ပြောတာတနည်းအားဖြင့်ခရိယံယုံကြည်သူပါဆိုမှအချင်းချင်းကျိန်ဆဲနေတယ်ဆိုရင်တဲ့တည်တင့်ပါတယ်တဲ့ဆိုဆိုကျွန်တော်တို့မြောက်များဆိုတော့အားဖြင့်အပြင်ပန်းကြည့်လို့ရှိရင်ယုံကြည်ခြင်းသားအကောင်းတယ်လို့ခရိယံပါဆိုတဲ့သူတွေနော် profile ကို Facebook profile ကိုကြည့်မယ်ဆိုလို့ရှိရင်ဂျေဇူးတော်မှတပါအခြားတော်မင်္ဂလာကျွန်တော်တို့မရှိတဲ့ပြီးရင် comment မှန်းလိုက်တာကသူမြောက်ကဲ့ရတာတွေသူမြောက်ဆေးဆိုတာတွေသူမြောက်ကျိန်ဆိုတာတွေသူမြောက်ပေါ်မှာဒေါတာထွက်တာတွေပဲပြည့်နေနေတယ်ကျွန်တော်ထဲမှာချစ်တော်ညီကိုမောင်မတို့တင့်တော်လားမတင့်တော်လားစဉ်းစားကြည့်နော်ကျင်းချက်တွေအများကြီးကျွန်တော်တို့ကရွတ်ပြီးမှဆိုပြီးမှတက်ပြီးမှကျင်းချက်တည့်ရဲ့သားနဲ့ဖယားသခင်ဖန်ဆင်းထားတဲ့ဒီလူတွေကိုကျွန်တော်တို့ရဲ့ညီအကိုချင်းဖြစ်တယ်ဆိုတော့ခရိယံယုံကြည်သူအချင်းချင်းကိုအမျက်ထွက်တယ်ကဲ့ရဲ့တယ်အဆက်ခွဲတယ်နော်ကျိန်ဆဲတယ်စသဖြင့်လှုပ်တင့်လားတဲ့
ကျမ်းစာမှာတော့ရှင်းရှင်းလေးပဲညီအကိုချင်းခရိယံယုံကြည်သူချင်းအမျက်ဒေါသထွက်တဲ့သူဟာအပြစ်ရှိတော်သူဖြစ်တယ်တဲ့ခရိယံယုံကြည်သူချင်းကဲရဲတဲ့သူအဆက်ခွဲတဲ့သူတွေဟာတဲ့အပြစ်ရှိတဲ့သူတွေဖြစ်တယ်တဲ့ခရိယံယုံကြည်သူချင်းကျင်ဆဲတဲ့သူဟာတဲ့နော်ခရိယံယုံကြည်သူချင်းချင်းကျင်ဆဲတာအဲ့ဒီလိုကျင်ဆဲတဲ့သူတွေဟာတဲ့တည်တင့်တည်ထိုက်တဲ့သူဖြစ်တယ်တဲ့သခင်ယေရှုခရစ်တော်ပြောတာဒါကြောင့်ချစ်တော်ညီကိုမောင်မတို့ဒီ၃မျိုးကလူတက်ခြင်းနဲ့နိုင်ရှင်ပေါ်ပြပါတယ်တတိထားပါအခင်ယေရှုခရစ်တော်ကအပြင်မှာလူတက်တာကအပြစ်လို့ပဲငါတို့ကမြင်တယ်တဲ့ဒါပေမဲ့ညီအကိုချင်းခရိယန်ချင်းချင်းအမျက်ထွက်တဲ့သူခရိယန်ချင်းချင်းကဲရဲ့တက်တဲ့သူခရိယန်ချင်းချင်းကျင်ဆဲတက်တဲ့သူကလည်းတဲ့အဲ့ဒီအပြင်မှာလူတက်တာနဲ့ဘာမှမထူဘူးအတူတူပဲတဲ့အပြစ်ကအဲ့ဒီအပြစ်နဲ့အတူတူပဲတဲ့ဒါကြောင့်နားထောင်နေတဲ့ယုံကြည်သူခရိယန်တွေကျွန်တော်မေးချင်တယ်နော်ကျွန်တော်အပါဝင်ပေါ့နော်ကျွန်တော်အပါဝင်တရားဟောဆရာအပါဝင်ကျွန်တော်တို့လူတွေကိုအမျက်ဒေါသအစမတန်ထွက်ပြီးတော့မှသူ့ကိုမုံဘူးလားစိတ်ထဲမှာမုံဘူးလားโอเคဒီမှာပြောတာဟိုဒေါသထွက်တာနဲ့အပြစ်ရှိတယ်လို့တော့မဆိုလို့ဘူးနော်ဒေါသအမျက်ထွက်ပြီးတော့မှသူများကိုအပြစ်ရှာပြီးတော့မှစိတ်ထဲမှာချီနှောင်ထားတာအဲ့ဒါကိုပြောတာခွင့်မလွတ်နိုင်ခြင်းအဲ့လိုမျိုးဖြစ်ဘူးလားဖြစ်ဘူးတယ်ဆိုရင်အပြစ်ရှိတယ်နော်အမြန်ခွင့်လွတ်လိုက်ပါအမျက်ဒေါသထွက်တာချစ်ချင်းအမျက်ဒေါသထွက်လိုက်တာနဲ့အပြစ်ရှိတယ်လို့မဆိုလို့ပေမဲ့အမျက်ဒေါသကိုအကြာကြီးထိန်အကြာကြီးထည့်ထားတယ်ဆိုလို့ရှိရင်အပြစ်ပဲအပြစ်ဖြစ်လာမှာလေနှစ်ပနစ်တစ်ချက်ကညီအကိုတွေကိုကဲရဲ့ဘူးလားကျွန်တော်တို့ညီအချင်းချင်းကဲရဲ့ဘူးလားအဆက်ခွဲဘူးလားသူများကိုမဟုတ်မမှန်တဲ့တတ်တည်မရှိဘဲနဲ့အထောက်ထားမရှိဘဲနဲ့သူများကိုအဆက်ခွဲဘူးလားကျွန်တော်တို့ခရီးရနေရှိဘူးလားရှိဘူးလားရှိဘူးတယ်ဆိုရင်အခုပဲနောင်တရနော်ဖယားသခင်ကအပြစ်ပေးမှာတင်းကိုအထောက်ထားမရှိဘဲနဲ့ခရိယံယုံကြည်သူအချင်းချင်းတိုက်ခိုက်တဲ့ဝေဖန်တဲ့အဆက်ခွဲတဲ့ကဲရဲ့အဲ့ဒီလိုမျိုးဆိုရင်ဖျားရှိမှအပြစ်ရှိပါတယ်စီရင်ချင်းခံရမယ်အမြန်နောင်တရပါနောက်ဆုံးတစ်ခုကယုံကြည်သူအချင်းချင်းကျင့်ဆဲဘူးလားကျင့်ဆဲဘူးလားကျွန်တော်မေးချင်တယ် comment မှာမှတ်တော့နော်ကိုယ့်အကူဝန်ခံတော့နော် comment မှာမှတ်သွားကြည့်လိုက်ကျင့်ဆဲဘူးတယ်ကိုတော့ခွင့်လွတ်ပါအဲ့လိုရေးသွားတကယ်လေကျင့်ဆဲဘူးတယ်ဆိုရင်တောင်းပန်ဝန်ချရမယ်ဝန်ချတောင်းပန်မှဘုရားခင်ကခွင့်လွတ်ပါလေကျွန်တော်တို့ကကျိန်ဆဲဖို့တော့မဝန်ချမတောင်းပန်ပဲဖြစ်နေအမင်္ဂလာပဲဖြစ်နေမယ်တတိထားချစ်တော်ညီကိုမောင်မတို့ဒါဒီကနေ့ကျွန်တော်တို့အတွက်အလင်းဖြစ်တဲ့တီဆောက်စရာဖြစ်တဲ့တခါတလေကျွန်တော်တို့တရားဟောစရာရဲ့စကားကနားထောင်နေတဲ့သူတွေအတွက်ထိသွားတယ်ထိသွားတဲ့အခါမှာကျွန်တော်တို့စိတ်မဆိုးပါနဲ့ကျွန်တော်တို့ကခုနားထောင်နေတဲ့သူကိုအကြောင်းကိုတစ်ခုမှမသိပါဘူးဒါပေမဲ့ဘုရားသခင်ရဲ့စကားဖြစ်တဲ့အခါမှာဘုရားသခင်ကသင်တဲ့အခြေအနေကိုသိရလေတင်တို့ရဲ့အခြေအနေကိုသိတယ်။ဒါကြောင့်တရားဟောဆရာရဲ့ဗဇက်ကနေတင့်ကိုထီထီမီမီတီတီကြကြထီအောင်ကိုထီစေတာလေ။ထီစေတဲ့အခါမှာပြောင်းလဲပါ။နောင်တရပါ။ဘုရားသခင်ကတင့်ကိုနောင်တရဖို့တရားဟောဆရာရဲ့ဗဇက်အားဖြင့်အခွင့်အရေးပေးနေတယ်။ဒါကြောင့်ယုံကြည်သူအချင်းအမျက်ထွက်ဘူးတယ်ဆိုရင်နောင်တရပါ။ယုံကြည်သူချင်းကဲ့ရဲ့ဘူးတယ်အဆက်ခွဲဘူးတယ်နော်။သူများကိုတိုက်ခိုက်ဘူးတယ်ဆိုရင်နောင်တရပါ။ယုံကြည်သူချင်းကျင့်ဆဲဘူးတယ်ဆိုလို့ရှိရင်နောင်တရပါ။အမင်္ဂလာမဖြစ်အောင်နောင်တရတောင်းပန်ဝင်ချပါဒါမှဒါလေးမင်္ဂလာရှိတော်သူကောင်းကြီးရတော်သူဖြစ်မယ်ဆိုမှခွားပင်းနဲ့နှိကုံချုပ်ပါတယ်သူတို့ကဆုတောင်းရအောင်ဂျေဇုတို့ချင်းဝမ်းတဲ့ကိုတော့ဒီကနေ့မနေ့မှလည်းယုံကြည်သူချင်းအမျက်ဒေါသထွက်ပြီးမှမမုန်းတီးဖို့ယံယုံကြည်သူချင်းကျွန်တော်တို့မကဲ့ရဲ့မဝေဖန်ဖို့ယံယုံကြည်သူချင်းကျွန်တော်တို့မကြိမ်ဆဲဖို့ယံသခင်ယေရှုခရစ်တော်ဖခင်ရဲ့တောင်းပေါ်ဒေသနာအားဖြင့်ကျွန်တော်တို့ပါရှင်တော်ဝိညာဉ်တော်ဖွင့်ပြပေးတယ်ယေရှုတော်ချီးမွမ်းတယ်အသက်တာထဲမှာဒီအမျက်ထွက်ခြင်းကဲ့ရဲ့ခြင်းကျင်းဆိုခြင်းနဲ့ကင်းဝေးစေပါမိအကြောင်းကိုရောရဲ့နှုတ်ကပတ်တော်အားဖြင့်တန့်ရှင်းပေးတော်မူမိအကြောင်းဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖခင်အာမင်အရောက်ချင်းစီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေတော်